မိမိ၏ရည်မှန်းချက်ကိုမရောက်မချန်ဆွဲဖြစ်ကြိုးစားပါ။စာရေးသူလောက်ကေသွေလာပြီပင်ရေ။တင်းရည်မှန်းချက်ကိုမစွန့်လွတ်ပါနဲ့။ရည်မှန်းချက်ရောက်ရင်ရည်မှန်းချက်တည်များချတာပါ။တရက်စီကိုဖြည်းဖြည်းချင်းကြိုးစားပါ။တစ်ခါတည်းရင်ခွန်အားပြည့်ဖြစ်ကြိုးစားပါ။မောပန်းလာနဲ့တရားမှန်လိုက်ကြိုးစားလိုက်ပြုလို့ပါ။လုံးဝလက်မလျှော့ပါနဲ့။တင်းမျော်လင့်ချက်ပြေဝမျိုးယုံကြည်ပြီးဘဝတစ်ခုကိုဘဝခီးကိုလျှောက်လန်းပါ။တင်းအောင်မင်းမီဟုလက်ကေသွေယုံကြည်သည်။အားပေးနေမီအားလုံးအေးချမ်းပါစေဟုမေတ္တာပွားပါ။ဤသို့မြတ်တော်ဘွားချင်းသည်ခொနည်းအကြီးကျယ်အလူပေးခြင်းတည်းမြတ်သည်အချိန်အတိုင်းမြတ်တော်ဘွားပါထိုအတူရည်မှန်းချက်ကိုမရောက်မချင်ဆွဲဖြစ်ကြိုးစားပါသင်ရည်မှန်းချက်ပြည့်ဝမည်ဟုလက်ကီသွေယုံကြည်သည်ကြိုးစားလျက်မိမိအပေါ်ကျေးဇူးရှိသူများကိုကျေးဇူးမမေ့ပါနှင့်ဘဝသည်တူတောင်းသည်အသက်နိုင်ဆုံးမိဘကျေးဇူးဆက်ပါရည်မှန်းချက်ကိုချက်ချင်းပြည့်ဝစေသည်ကိုညီသူများပေါ်များမီရည်မှန်းချက်နှင့်မိဘအသက်နှိုင်းရှင်ပါကမိဘကိုရွေးချယ်ပါရည်မှန်းချက်သည်ပြန်၍ကြိုးစား၍ရသည်မိဘအသက်နဲ့နှိုင်းရှင်နေအသက်ဒီနှိုင်းရှင်ရမရအောင်ကြီးမာသည်မိသည့်အရာနဲ့မှအစားထိုး၍မရပါမိမိရည်မှန်းချက်သည်အခြားသူ၏မျက်ရည်ပေါ်တွင်မတည်ဆောက်သင့်ပါခေါင်းကျိုးပေးသောရည်မှန်းချက်ကိုတည်ဆောက်ပါမိမိသည်မိမိဘဝ၏အရှင်သခင်ဖြစ်ပါစေမိမိကိုယ်သာကိုးကွယ်ရပါဒုက္ခအခက်ခဲကြုံလင်သောဗုဒ္ဓသရဏံကိစ္စမိကိုပွားများပါအချိန်အားလျင်ပွားများနေခြင်းဖြင့်အေးချမ်းမှုငြိမ်းချမ်းမှုများခံစားရမည်ဘဝကိုလုံခြုံစေသည့်ရည်မှန်းချက်ကိုအကောင့်ထဲပေါ်ရ၌အန်ဒီရဲ့ကင်းစီကြီးအားလုံးပျော်ရွှင်လာခဲ့တဲ့ဆန္ဒပဲ Every moment has permanent happy and peace လာခဲ့တဲ့ Beauty School 18 days 1 months 2020 year Saturday 90 hours and 70 am phone 0997883655 another phone 0996468874 215 first floor Chakasan Road Tamoe Yangon Myanmar လာကီတွေလာပြီးပြင်တန်းကြောင်းအမှတ်215ပထမတဲ့ကြက်ကဆန်လန်းကြောင်မြောင်းတာမွေရန်ကုန်ကြောင်မြောင်းစီမှတ်တမ်းရှိဆက်တွေ့ရဖုန်းကတော့3996838365နောက်တစ်ဖုန်းတစ်လုံးက3996648840မင်းတန်းစကန်နံပြောရှင်ကြပါစီ